ဘူးတဲ့အရာရင်မလှုပ်ရှားချစ်စကားရိတ်တင်လာတွေးသားများနဲ့သာရေးသားဖွဲနွယ်ကြလားစာနာငေတနာမောင်းအားညတာရွှေတမင်းမျိုးလုံးနဲ့အပြုံးပိုင်ရှင်ဟာမောင်းတဲ့တနေရာရှောင်းလန်းငါသာမြင်သာချေလွန်းနဲ့ပြပြတွဲတွဲနွဲ့နွဲ့ကိုနာလာမိကလေးများပိတ်ကားနှွေထွေးအောင်စရာဒူလာစောကစားမောင်